ောင်ရဲ့သဘောတရားကဒီအကြောင်းအရာတစ်ခုပေါ့ဟိုမူကင်းတစ်ခုဖြစ်တဲ့နေရာကနေစပြီးတော့ပြဿနာတွေကမိကိုကျွတ်လျှောက်လိုက်သွားတာလေအခြေခံတာကျွန်တော်ကဒီကမှာဒီအရက်တောက်တဲ့အရက်သမားပေါ့နော်ဒါမဲ့ဟိုစော်လေးလည်းရှိတယ်ချစ်တတ်တယ်ပေါ့နည်းနည်းနူးညံ့လေးပါမယ်နဲ့character တစ်မျိုးနဲ့တရုပ်ဆောင်နေရင်းနဲ့ဇလန်းအရာနောက်ထပ် character တစ်မျိုးပေါ့ပုံစံမတူတဲ့နှစ်မျိုးနဲ့တရုပ်ဆောင်ဒီတိုင်းပေါ့နောက်တစ်မျိုးကပါတယ်ပေါ့ပညာပင်းလေးပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုမိခင်တယောက်ဖြစ်လာပြီဆိုရင်ဘလောက်ပဲဟိုကိုရဲ့အတ္တကိုရှေ့တန်းမတင်သင့်ဘူးဆိုတာလေးဒီ message လေးကိုအမပေးရမှာပေါ့နော်အမလည်းအပြင်မှာမိခင်တယောက်ဆိုတော့ဒီခါလေးကျတော့ကိုကအလုပ်ထွက်လုပ်ချင်တာများဆိုတော့အဲ့လိုမျိုးအချိန်လေးကျတော့အခုဒီကားလေးလေးရရမယ်ဆိုတော့အော်အပြင်မှာနဲ့အံဝင်ခွင့်ကြပဲပေါ့နော်ဟိုအဓိကကတော့ဘယ်လိုပြောရမလဲမိဘဖြစ်သွားပြီဆိုရင်ပေးဆက်ရတာပဲပေါ့နော်ဒီပေးဆက်မှုလေးတစ်ခုကိုတော့ဟိုဘယ်လိုပြောရမလဲရှေ့တန်းတင်ဖို့လိုတယ်ဆိုတဲ့ message လေးတော့ရတာပေါ့ပြီးတော့အကိုရိုက်တဲ့အခါကျတော့ဟိုအကိုဟိုအားပေးနေတဲ့ပေးသက်တွေခင်မင်းနဲ့ပေးသက်တွေအတွက်ကတော့သူတို့ fighting ကားလေးတွေ fighting ထိုးတိုက်တာလေးတွေသူတို့ကြံမြင်ရလိမ့်မယ်လို့အကိုထင်ပါတယ်သူတို့လည်းစိတ်ထဲမှာစိတ်ချမ်းသာမယ်ပျော်မယ်ပေါ့နော်ပျော်ပြင်းမှုတစ်ခုကိုသူတို့ခံစားရမှာပေါ့အဲ့တော့ကိုကလည်းတန်းနိုင်ဆုံးစူးစမ်းပြီးတော့ဒေဥဆောင်ပါဇပ်ပုံမှာတစ္ဆာထားတာပေါ့နော်ဒီဇပ်ပုံမှာတော့ဒီလူပဲလိုက်တယ်ဆိုရင်သူကသူနာမည်ကြီးမကြီးကြီးကျွန်တော်တို့ကငားလိုက်တာပဲအဲဒီလူကိုပဲထားတာပေါ့နော်အဲ့တော့အဓိကတော့ကျွန်တော်တို့ဟိုကုမ္ပဏီမှာရိုက်တဲ့ကားတွေတော်တော်များများဆိုရင်ကျွန်တော်တို့ကဟိုဇက်ကောင်ကိုအဓိကဟိုဇက်ကိုတစ္ဆာထားပြီးဇက်ကောင်ကိုအဲ့ဇက်နဲ့လိုက်တဲ့လူကိုကျွန်တော်တို့ရွေးချယ်တာများတယ်